ကျွန်တော်တို့ပြိုင်ပွဲတွေများလာတော့ကျွန်တော်တို့ဖူဆယ်လောကအတွက်တော့ကောင်းတယ်ကစားသမားတွေအတွက်လည်းကစားစရာနေရာတွေများများရှိလာတယ်အဲ့ဒီအတွက်တော့ပြိုင်ပွဲတွေကောင်းတဲ့ဟာတော့ဒါအကောင်းဘက်မှာပဲရှိတယ်ကျွန်တော်အမြင်ကတော့ကောင်းပါတယ်ခင်ဗျာဟုတ်ကဲ့အရှိဖူဆယ်ကတော့ကျွန်တော်တို့လက်ရှိမှာကျွန်တော်တို့ကျင်းပနေတဲ့ဟာတော့ဖူဆယ် MFF ဖူဆယ် Fit League ပြီးသွားပြီ MFF ဖူဆယ် Rhino League အခုကန်နေရပြီးသွားပြီကျွန်တော်တို့အခု Playoff Round စက္ကန့်နေရပါတော့။ဟောဒီပိုင်းနေထဲမှာပဲကျွန်တော်တို့က MFF Amisha Cup နဲ့ကျွန်တော် MFF ဖူဆယ် Championship ဆိုပြီးကျွန်တော်တို့ကနောက်ထပ်ပြိုင်ပွဲနှစ်ခုရှိနေရ။ဒီပိုင်းနေထဲမှာပဲမန်လေးတိုင်းဒေသဒီဆက်ကွန်မတီကနေဒီသူတို့ရဲ့ League နဲ့သူတို့ရဲ့သူတို့ရဲ့ရှုံးထွက်ပွဲနဲ့သူတို့ရဲ့ U23 ပြိုင်ပွဲတွေလည်းရှိနေရပါတော့။ဟောကျွန်တော် Official ပြိုင်ပွဲခုနှစ်တော့ဒီနှစ်ကိုကျွန်တော်တို့ကကျင်းပဖို့ရထားထားတယ်။ဟိုအဲ့ဒီအတွက်လည်းအသင်းနေနေနဲ့ကလည်းဟိုကစားစရာများများရှိလာတယ်ကစားသမားတွေလည်းကစားစရာနေရာများများရှိလာတဲ့အတွက်ကတော့အားလုံးကတော့အကောင်းကိုကျွန်တော်မြင်ပါတယ်ခင်ဗျာဟုတ်ကဲ့အရင်တော့ကိုကျွန်တော်တို့နောက်ဆုံးကျင်းပသွားတဲ့ဟိုလိဂ်ပြိုင်ပွဲတုန်းကဆိုလို့ရှိရင်ကျွန်တော်တို့ကအသင်း၁၀သင်းနဲ့ကျွန်တော်တို့ကျင်းပခဲ့တယ်။တန်းစင်းတက်တက်မရှိဘူး။တန်းစင်းတဲ့မရှိရတဲ့ကျွန်တော်တို့မှာဟိုပြိုင်ဆိုင်မှုကအတိုင်းအတာတစ်ခုဒီပြင်းထန်မှုအားနေတယ်ပေါ့နော်အခုကတော့ကျွန်တော်တို့မှာ League 1ရှိရယ် League 2ရှိရယ် League 1 League 2နဲ့ချိတ်ဆက်ထားတဲ့အောက်မှာဟို Amateur League ရှိရယ်ပေါ့နော် Amateur Cup ရှိရယ်ပေါ့နော်အဲ့လိုဖြစ်တဲ့အတွက်တန်းစင်းတဲ့ရှိရယ်အတွက်ဒါကတော့နိုင်ငံတကာမှာလည်းအားလုံးကတန်းစင်းတဲ့ကိုကျင်းပနေရယ်ကျွန်တော်တို့ကတော့အခုမှကျင်းပတာဆိုတော့ကွာကျွန်တော်တို့ကဒါသူများတဲ့ကိုများစွာကိုနောက်ကျနေရယ်အခုမှ Activate လုပ်နိုင်တဲ့သဘောပဲရှိပါတယ်ခင်ဗျာဒါကတော့ကျွန်တော်လည်းရှိလို့ရှင်အားလုံးအကျိတ်နဲ့ပို့ရှိမယ်အခုပြီးခဲ့တဲ့ Fake Futsal League ဆိုလို့ရှင်နောက်ဆုံးချိန်ထိချန်ပီယံအဆုံးဖြတ်ကိုနောက်ဆုံးချိန်ထိကိုကျွန်တော်တို့ကသွားရတယ်အကျိတ်နယ်ကိုရှိခဲ့တယ်ဘာဖြစ်လို့လဲဆိုတော့တန်တက်ခွင့်လည်းအရေးပါတဲ့အတွက်အသင်းသုံးသင်းအပြိုင်ဖြစ်နေပြီးတော့နောက်ဆုံးပွဲထိကိုအကျိတ်နယ်သွားခဲ့ရတာပေါ့နော်ဒါတော့ကျွန်တော်တို့ League 2ရဲ့ result ပေါ့နော်အခု League 1ဆိုလို့ရှင်လည်းအခုကျွန်တော်တို့ဒါ Playoff Round ရောက်သွားပြီ Playoff Round မှာအသင်းသုံးသင်းမနှက်ဖန်အစပြီးတော့အကျိတ်နယ်ရှင်ပြိုင်ကစားတော့မယ်အဲဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့ပြောချင်တာဒီဟာကကျွန်တော်တို့ကထူးခြားစမ်းပြားပြီးကျွန်တော်တို့တီထွင်ထားတဲ့ League Format မဟုတ်ဘူးဒါဖြစ်သင့်ဖြစ်တိုက်နေတဲ့ Format တခုနိုင်ငံတကာမှာလည်းအီရန်တို့စပိန်တို့ဂျပန်တို့မှာဒီ Format ကိုပဲကျင့်သုံးနေတာသူတို့ဆိုလို့ရှိရင် Fight Series ပေါ့ငါးပွဲကံတဲ့ Format ကိုကျင့်သုံးနေရယ်သူတို့ကစားသမားတွေသူတို့ကြံ့ခိုင်မှုတွေသူတို့ League ရဲ့အနေထားတွေနဲ့ပြင်ဆင်ထားတဲ့အနေထားတခုအရငါးပွဲလောက်ကံပြီးမှအဆုံးဖြတ်နိုင်တယ်နေ့တိုင်းကံတယ်ကျွန်တော်တို့ကဒါတရချားကံတယ်သုံးပွဲပဲကံပြီးဆုံးဖြတ်တယ်ဆိုတော့ format တစ်ခုလောက်ထားရဆိုတာကျွန်တော်တို့အခုသွားတယ်ဆိုတော့ stage ကအများကြီးနေရှင်အများကြီးနေပါသေးတယ်။အဲဒါပေမဲ့တန်းချင်းတက်တက်ရှိလာတဲ့ဒီလိုမျိုး playoff round တွေကံပြီးတော့ကစားတဲ့အတွက်စစ်မှန်တဲ့ champion တွေပေါ်ထွက်လာမယ်။တကယ်အကြီးချင်းပြေဝတဲ့အသင်းတွေလည်းပေါ်ထွက်လာမယ်လို့တော့ကျွန်တော်ယုံကြည်တယ်ခင်ဗျာ။အဲဒါကြောင့်လည်းကျွန်တော်ဒီ format ကိုဒီနှစ်မှာအသက်သွင်းလိုက်တာခင်ဗျာ။ပြိုင်ပွဲတွေများလာတာနဲ့ futsal လူကြိုက်များတာနဲ့ကတော့ဟိုအရင်သက်ဆိုင်တာမသက်ဆိုင်တာတည်းလीကျွန်တော်အနေနဲ့ဟိုကျွန်တော်အမြင်လေးကိုပြောရရင်တော့ပြိုင်ပွဲတွေများလာတာကကစားစရာကွင်းများလာလို့လူတွေအားလုံးဘောလုံးကွင်းကမြန်မာနိုင်ငံမှာအရန်ရှားနေပြီဘောလုံးကွင်းကနေရာတော်တော်များများမရှိတော့ဘူးဒါပေမဲ့ဖူဆယ်ကွင်းကနေမျိုးတစ်မျိုးမှတော့၃ကွင်း၄ကွင်း၅ကွင်းရှိနေတယ်ဒီရန်ကုန်လိုဟာမျိုးမှဆိုကွင်းရာကနန်းရှိတယ်မန္တလေးလိုဟာမျိုးမှဆိုကွင်းရာကနန်းရှိတယ်တောင်ကြီးလိုဟာမျိုးမှတော့၅ကွင်းကွင်း၂၀လောက်ရှိတယ်ဟောဒီလိုဟာမျိုးကဥပမာထားပါကချင်မြားလည်းရှိတယ်ရခိုင်မြားလည်းရှိတယ်ရှမ်းမြားလည်းရှိတယ်မွန်မြားလည်းရှိတယ်အားလုံးကဟိုအလွယ်တကူသွားနိုင်တယ်ဘောလုံးပွဲတစ်ပွဲကစားဖို့ဆိုတာကို22ယောက်ထဲနဲ့မရအောင်အနည်းဆုံးလူ30 40ပါဝင်တဲ့ activity တစ်ခုဖြစ်မှရမယ်အဲ့ဒီအတွက်ပြင်ဆင်မှုတွေလိုအပ်တယ်ဖူဆယ်ကတော့အလောက်ကြီးအထိအပြော်လမ်းအဆင့်မှာပြောတာပေါ့နော်အလောက်ကြီးအထိမလိုအပ်ဘူးတငငချင်း15ယောက်လောက်ရှိရင်ကစားလို့ရတယ်အဲ့တော့အဲ့မှာကွာခြားမှုများလာတယ်လူတွေကအားကစားကိုလိုက်လေးလာလိုက်စားလာတယ်ဒီအားကစားနဲ့နီးနီးဆက်ဆက်ရှိရဲ့အားကစားဘောလုံးအားကစားနဲ့နီးနီးဆက်ဆက်ရှိရဲ့အားကစားပါရှိလဲဖူဆယ်ပဲရှိရဲ့အကူလည်းတွေ့မှာပါရန်ကုန်မြို့ရဲ့အကွင်းဒီမှာညဘက်မှာဆိုကွင်းနေအားလုံးကအပြည့်ပဲလူတွေအားလုံးကအားကစားလုပ်ချင်တဲ့နေရာမရှိဘူးအဲ့ဒီအတွက်ကြောင့်နေရာရှိရဲ့ဒီကွင်းတွေပေါ်ကိုလူတွေရောက်လာတယ်ဒီလိုရောက်လာနေမှာပြိုင်ပွဲ level ကိုထပ်သွားခြင်းနဲ့ကစားသမားတွေရှိရဲ့အဲ့ level ကိုသွားနိုင်တဲ့ကစားသမားတွေရှိရဲ့သွားနိုင်တဲ့ကစားသမားတွေကပြိုင်ပွဲအဆင့်အောင်သွားပြီးတော့မသွားနိုင်တဲ့လူတွေကအပျော်ရမ်းမှာပဲအပျော်ကစားကြကျွန်တော်တို့ဆိုလည်းအပျော်ကစားဖြစ်တာပဲညဘက်တွေကျွန်တော်တို့ကစားဖြစ်တယ်ဒီသဘောပါပဲကို